Young
ကြည်ရလဲကြောင်းလည်းမြင်မြတ်တော်လူလူကောင်းကောင်းကိုလမ်းပြကျဲသူလိုပဲကိုကျိုးစုံမယ်ညွတ်ကြမယ်တိုင်းနည်းနဲ့လူမျိုးတွေ့ဆုံအကင်းအောင်ဆက်လို့